ဒီကနေ့ဆက်လက်တင်ဆက်ပေးခြင်းနဲ့ဆောင်းပါးတစ်ပုဒ်ကတော့ AMH ရေးသားတဲ့ထိပ်ပိုင်းကောင်းဆောင်တွေလူစားလဲဖို့လိုလာနေတဲ့ KNU ဆိုတဲ့ဆောင်းပါးတစ်ပုဒ်ပဲဖြစ်ပါတယ်။ဖာစီမြန်မာတော့နောက်တစ်ကြိမ်ထိုးစစ်စနေပြီးတော့ကြားဖြန့် online ငွေလိမ်လောင်းကစားကြောင့်တရုတ်နဲ့ထိုင်းတို့ကစစ်ကောင်စီကိုဖိအားပေးလာတဲ့အခါ BGF ကောင်းဆောင်ဟာပြေးပေါက်ရှာလာပါတယ်။ဒီတစ်ကြိမ် BGF စစ်ကောင်စီနဲ့ခွာပြဲမှုကြောင့်ကရင်နယ်မြေမှာ BGF ကိုရှည်တန်းတင်ပြီးထိမ့်ချုပ်နေတဲ့အာဏာသိမ်းစစ်ကောင်စီဖို့ဗေးချက်နှံချက်ဖြစ်လာခဲ့ပါတယ်။ကရင်နယ်ကြားဆောင်တက် BGF မရှိရင်ကရင်ပြည်နယ်ကိုစစ်ကောင်စီကျင်းတည်ပေါက်လက်လွတ်ရပါလိမ့်မယ်။ကရင်ချင်းချင်းမတိုက်ချင်တော့ဘူးစစ်တပ်ပြီးတဲ့လစာနဲ့ရိတ်ခါမလိုချင်ဘူးလို့ကရင်နယ်ကြားဆောင် BGF ခေါင်းဆောင်ဘူချစ်သူပြောခဲ့ပြီးဇန်နဝါရီ27ရက်မှာဒုတက်ချုပ်စိုးဝင်းကိုတိုင်လာရောက်ပြီးဒေသကုခန်းမှုဆိုင်ရာစစ်ဌာနချုပ်ဒါကဆမှုအဖြစ်ဘုံမူးချုပ်ရာထူးနဲ့ကမ်းလှမ်းတယ်လို့သတင်းထွက်ပင်မဲ့ဘူချစ်သူဘက်ကညင်းပယ်ထားပါလေ။ယရီပြတ်တော့မဟုတ်ပါဘူး။တိတန့်ရက်တီသွားမယ်လို့ကနဦးပြောပြီးတော့ KNU နဲ့ပြန်ပေါင်းထုတ်ဖို့ဆန္ဒရှိနေပါလေ။တစ်ဖက်မှာလည်းစီးပွားရေးတွေလုံခြုံရေးကဏ္ဍအတွက်စစ်ကောင်စီနဲ့ရေးလိုက်ငားလိုက်ဆက်ဆံနေပါလေ။2023ဒီဇင်ဘာနဲ့2024ဒီဇင်ဘာမှာထိုင်းဘက်ကစစ်ဘုချုပ်ကြီးတွေစစ်ကောင်စီခေါင်းဆောင်နဲ့၃ချိန်တွေ့ဆုံခဲ့ပြီးထိုင်းမြန်မာနယ်စပ်ကရင်ပြည်နယ်မြောက်ဝတီမြို့နယ်တောင်ရင်မြစ်ကမ်းမှာကြားဖြန့်လုပ်နေတဲ့ရဲစွဲဂိုင်းတွေကိုနှိမ်နှင်းဖို့ဆွေးနွေးပါတယ်။အကြီးအကျယ်လုပ်နေတာကစစ်ကောင်စီလက်ကင်ဒုတ်ကရင် BGF အကာအကွယ်ပေးနေတဲ့ရွှေကိုကိုမြို့တစ်စီမံကိန်းကိုပြစ်မှတ်ထားနေတာပါ။KNU ကလည်းမြောက်ရီမြို့နယ်မဲခေါ်တလင်းမှာ KK Park ဟွန်ရမြို့သစ်စီမံကိန်းမှာမြေငားရမှုလုံခြုံရေးယူပေးမဲ့ကိစ္စနဲ့တရုတ်ရာဇဝတ်ဂိုင်းတစ်ခုနဲ့လက်မှတ်ထိုးပြီးသားဖြစ်နေပါတယ်။ KNU ဥက္ကဋ္ဌအောင်စောမူတူးစေဖို့လက်ထက်ခရဲကစစ်ကောင်စီနဲ့ BGF ခေါင်းဆောင်ဘူချစ်သူတို့ KNU KNL တော်လှန်ရေးမလုံနိုင်အောင်ဇက်သွင်းထားခြင်းဖြစ်ပါတယ်။ထိုင်းအင်တာနက်ရှင်နယ်လုပ်ငန်းနာမည်ခံထားတဲ့ဟွန်ရန်အင်တာနက်ရှင်နယ်ဟိုးရင်းဂရုနဲ့ KNU မူလာဤအလင်းကုမ္ပဏီတို့မြင်းငါစာချုပ်လက်မှတ်ရေးထိုးရမှာလက်ရှိ KNU ဥက္ကဋ္ဌဖရူစောကွယ်ထူဝင်ပါဝင်နေမှုကစစ်ကောင်စီအတွက်လက်ညှိုးထိုးเสียဖြစ်နေပါတယ်။ထိုင်းစစ်ဘုချုပ်များခက်စိတ်စိတ်စစ်ကောင်ဆောင်နဲ့အွန်လိုင်းငွေလိမ်လုပ်ငန်းအတွက်ဆွေးနွေးပြီးနောက်မှာကရင်ပြည်ကြီးကခေါင်းဆောင်စစ်ကောင်စီနဲ့ခွဲထွက်မယ်လို့ထုတ်ပြန်ခဲ့တာဖြစ်ပါတယ်။စစ်ကောင်စီကလည်းဇန်နဝါရီနောက်ပိုင်းမှာဒေတာတွင်းအစိုးရနဲ့ပေါင်းပြီး KNU နဲ့ကြားဖြန့်လုပ်ငန်းကိုနှိမ်နှင်းမယ်လို့တခိုးကလူပြန်ဟစ်နေပါတယ်။ကရင် BGF နဲ့ရွှေကုတ်ကမျိုးသစ်ကိစ္စကိုစစ်ကောင်ဆောင်တခွန်းတပါးရာမြမဟပါဘူး။ဇန်နဝါရီ30ရက်မှာတရုတ်အလိုရှိနေတဲ့ကိုကန့်ကြားဖြန့်တရက်ခံများကိုတရုတ်သို့လွှဲပြောင်းပေးလိုက်ပါတယ်။စစ်ကောင်းဆောင်က၎င်းအသက်ရှူပေါက်အတွက်၎င်းကိုတစ္ဆာခံတဲ့လူများလက်အောင်ငယ်သားများကိုခြာနှင်းတတ်တာဟာလက်တွေပဲဖြစ်ပါတယ်။ဘူချစ်သူကတော့လက်မှတ်တင်လွတ်တီကိုကြောချမ်းနေမိတာဖြစ်ပါတယ်။ဇန်နဝါရီ29ရက်မှာ KNL ကော်ဗရာကော်လန်ကခမရ355ကိုတက်ချင်းတက်စစ်ဖို့လာတဲ့ရဲရင်တစ်စီးကိုပစ်ချတာတက်မ44တက်မမှုဘုံမှုချုပ်အေးမင်းအောင်အပါဝင်ဘုံမှု2ဦးဘူဂျီနူစုစုပေါင်း5ဦးသေဆုံးပါတယ်စစ်ကောင်စီတပ်ကဖန်ဘက်ကနေမြောက်ရီဘက်ကိုစစ်ကူတပ်အင်အား900ခန့်ပေးပို့ပြီးတော့ KNNU KNL ကိုတိုက်ဖို့အားဖြည့်တာဖြစ်ပါတယ်ရေလေကုန်းနဘူးထုတ်ကိုကိုတောင်ပေါ်လမ်းပိုင်းမှာနေပြီးတော့ရက်သားများကိုအသုံးပြုပြီးလက်နက်ခဲယမ်းများကိုဖြည့်တင်းပါတယ်ဒါကြောင့် KNL ပူးပေါင်းတပ်ဖွဲ့တွေကလက်ဦးမှုယူစတင်တိုက်ခိုက်ခဲ့ခြင်းဖြစ်ပါတယ်ဖေဖော်ဝါရီ၂ရက်နေ့မှာတော်လန်ยีပူးပေါင်းတပ်တွေမြောက်ဝတီကော့ဂရိတ်စစ်ကောင်စီတပ်စခန်းတွေကိုတိုက်ခိုက်ခဲ့ခြင်းဖြစ်ပြီးတင်ငန်းကြီးတော်မှာရှိတဲ့ခမရ355ကနေလက်နက်ကြီးတွေနဲ့ရန်တမ်းပစ်ခတ်နေပါတယ်။ကုံတော်ကြီးစုံရွာတစ်ကုံတင်ငန်းကြီးတော်ဘက်ချမ်းမှာထိတွေ့တိုက်ပွဲပြင်းထန်နေပါတယ်။ကော့ဂရိတ်ကနေအခုဆိုမြောက်ဝတီတင်ငန်းကြီးတော်လမ်းမိုင်းအထိ KNL PDF ပူးပေါင်းတပ်တွေထိန်းချုပ်နိုင်ပါပြီ။2023ခုနှစ်နှစ်လယ်လောက်မှာဖះသုံးစုမျိုးရှိစစ်ကောင်စီတပ်အခြေစိုက်ထားတဲ့နဂါတောင်ရှိစစ်ကောင်စီနဲ့ BGF ထိုင်ထားတဲ့အခြေစိုက်စခန်းကို KNL နဂနီစစ်ကြောင်းတို့ကတိုက်ခိုက်သိမ်းပိုက်ခဲ့ပါတယ်။
ကန်ယူပြောခွင့်ရဖက်ဒရိုဆော့ဒွန်နီကဖျားသုံးစုမျိုးကိုထိမ့်ချုပ်နိုင်ပြီလို့ကြေညာခဲ့ပေမဲ့စစ်ကောင်စီခန့်ကရင်ပြည်နယ်ဝန်ကြီးခင်မောင်မြင့်ကညှင်းဆိုခဲ့ပြီးဖိုတိုနဲ့တကွချပြခဲ့ပါတယ်အမှန်ကKNU ထိန်းချုပ်နိုင်တော်လဲတကယ်တမ်းဂျားတွေကဖျားသုံးစုမြို့ရဲ့အုတ်ချုပ်ရေးရန်နေရာကိုချုပ်ကင်ထားဒီမှာ DKBA ဘုံမူကြီးစော့အီဝမ်ဖြစ်ပါတယ် KNU ဘိုဟိုနဲ့တက်မဟာ6ဥက္ကဋ္ဌနဲ့တက်မဟာမူးကိုအပိုင်ကတ်နိုင်တယ်လို့ကြားရင်းစိတ်ကြီးဖျားသုံးစုစစ်ကောင်စီအရာရှိများနဲ့ဝေစားမြစားလုပ်နေကြဖြစ်ပါတယ်KNU ဘိုကိုတင်ပြပြီးအုတ်ချုပ်ရေးပြပြနေတဲ့ဖျားသုံးစုကို၎င်းတာဝန်ယူမယ်လို့ဆိုပြီးအချိုသက်စစ်ကောင်စီတပ်သားတွေနဲ့အတူဖျားသုံးစုကိုထိန်းချုပ်ထားတာဖြစ်ပါတယ်ဘရိုဆော်ရိုနီရဲ့ထုတ်ပြန်ချက်ဟာရေစရာဖြစ်ခဲ့ပါတယ်၎င်းထုတ်ပြန်ချက်ကိုအတည်ယူခဲ့တဲ့ကျွန်တော်တို့ကရင်ပြည်သူများကြွေးကြတာပေါ့အစိုးဆုံးမှာစစ်ကောင်စီတပ်စခန်းကိုသိမ်းခဲ့တဲ့ KNL တပ်ရင်းမှုမှာ KNL တပ်မှ6တပ်မှမူဘုံမူးချုပ်စောစာမီစေဖို့ရဲ့စူပူကျိမ်းမောင်းခြင်းကိုခံလိုက်ရပါတယ်စစ်တပ်စခန်းကိုသိမ်းလိုက်လို့ဆိုပါတယ် KNL ဥက္ကဋ္ဌအောင်စောမူတူစေဖို့ရဲ့ညီဖြစ်သူဘုံမူးချုပ်စာမီစေဖို့ဟာလဲထိုဖြစ်ပျက်ပြီး2023စက်တင်ဘာမှာအသက်ကြီးတယ်ဆိုသောအကြောင်းပြချက်နဲ့တက်မာ6တက်မာမူအဖြစ်မှာအနာပေးခံခဲ့ရပါတယ် KNU တက်မာ9မှာတက်မာမူစော့ဖော်ဒူတက်မာလီတက်မာမူဘုံမှုချုပ်စောမူလာတို့ပါတတွဲတဲ့အနာပေးခံခဲ့ရပါတယ် KNU ဘ ਹੁ တော်လန်ရေးအဖွဲ့နဲ့စစ်ကောင်စီကြားမိစားတစ်ဖက်ရေမုတ်တစ်ဖက်ကစားမှုမှာအစာထိုးခံလိုက်ရတဲ့ငစားများပင်ဖြစ်ပါတယ်KNU တက်မဟာ9ကတော့2023ဖေဖော်ဝါရီလကလေးက KNU ဘ ਹੁ ကိုအိတ်ဖွင့်ပေးစာပို့ပြီးတော့ KK ပတ်ကိစ္စကိုဖြေရှင်းပေးဖို့တောင်းဆိုခဲ့ပါလေ KNU ဥက္ကဋ္ဌကွန်ကရက်ဘ ਹੁ လုံမှုဆောင်များရဲ့ဝိလဲကြောင်ပတ်လုံမှုကြောင့်2023ဧပြီလမှာကျင်းပတဲ့18ကြိမ်မြောက် KNU ကွန်ကရက်ကိုမတက်ဖဲနေခဲ့ပါလေ online meeting သာတက်ပါလေKNU ကြီးကဲများ၊ OGU မများနေရာမဖယ်ပြီးပဲစမန်ခုတ်နေတာကိုစိတ်ပျက်ခဲ့ပါလေ။ KNU KNL အနေနဲ့ဒီတစ်ကြိမ်မှာတော်လန်ရေးကိုဘလောက်ရှစ်ဆက်သွားမလဲဆိုတာ KNU ဘ ਹੁ ဘောမှာမူတည်နေပါလေ။ KNU ဥက္ကဋ္ဌပရိုဆော့ကွယ်ထူးဝင်း KNL စူးစီးချုပ်ဘိုးချုပ်ကြီးစောကျော်နီတို့ကဇန်နဝါရီ31ရက်နေ့မှာကြာရောက်တဲ့ကရင်တော်လန်ရေး85နှစ်မြောက်အခမ်းအနားမှာဆရာနာရှင်စနစ်အမြင့်ဖြတ်ဖို့ကရင်ဖွဲ့စည်းလေးဘွယ်လုံးပြန်လဲပေါင်းစည်းသွားဖို့လှုပ်ဆောင်သွားမယ်လို့ဆိုခဲ့ပါတယ်။ရည်သားများငားမတွေးဟူသောစကားဟာ KNU ဘ ਹੁ ကိုပြောလီသလားအောက်မရပါလေ။ KNU ကြီးငားကြီးနဲ့ဘ ਹੁ လုံမှုဆောင်ကော်မတီ45ဦးဟာမူဝါဒပိုင်းနဲ့လုပ်ငန်းစဉ်များဟာနောက်ပြန်ဆွဲနေပါလေ။ KNU တက်မဟာ9နဲ့တက်မဟာ4တို့ဟာငန်းထနေပါလေ။ကျန်တဲ့တက်မာများဖြစ်တဲ့တက်မာ5 3 2 1နဲ့6တို့မှာရှိတဲ့ KNL KNDO PDF တို့ဟာ၎င်းတို့ရဲ့စည်ရေးစီမံချက်အတိုင်းစစ်ကောင်စီကိုတိုက်ခိုက်နေကြပါလေ KNU တက်မာ6အောက်မှာရှိတဲ့ KNL တက်သားများ G2C ရ NUG PDF နဲ့ပူးပေါင်းစစ်ဆင်ရေးလုပ်နေကြတဲ့စစ်ကြောင်းများဟာအကန့်အသတ်နဲ့လှုပ်ရှားနေရပြီးတော့တိမ်မိထားတဲ့စစ်ကောင်စီတပ်စခန်းများကို KNU ဘ ਹੁ တက်မာ6တက်မဟာမှုအမိန့်နဲ့လက်လွတ်ပေးနေရပါတယ်။တိုင်းငံလုံးရှိတော်လန်ရေးအဖွဲ့အစည်းများ EAU များအာချိုမန်တက်ဆင်နွဲနေချိန်မှာတောင်ပိုင်းစစ်ဒေသ MDC 2 MDC 3ရှိတော်လန်ရေးအဖွဲ့များလည်းတက်ကြွစွာစီဖော်ဆောင်နေတော်လဲ KNU ခေါင်းပိုင်းဟာပိတ်နေသောကြောင့်ကိုချီတော့လှုပ်ရှားနေတော်လဲရှေ့သူမရောက်အမြဲကိုကပြောခဲ့သည်ကတတရဲ့စန့်ကျင်ဘက်ကတူရဲဘောကြောင်ချင်းမဟုတ်လမ်းယိုးလိုက်ချင်းသာဖြစ်ပါတယ်ငားသေးတွေလဲရေစင်းနဲ့အတူမျောနိုင်နာပါပဲတော်လန်ရေးအောင်မြင်လူလျင် KNU ခေါင်းကြီးပိုင်း2ဦးကသာဖယ်ထုတ်ဖို့လိုပါတယ် KNU ဥက္ကဋ္ဌဖရိုဆော့ကွယ်ထူးဝင်းနဲ့ KNL စီဦးစီချုပ်ဘူချုပ်ကြီးစောကျော်နီတို့ကိုအနာပေးဖို့လိုပါတယ်ဦးဆောင်မဲ့ KNU ဥက္ကဋ္ဌဖြစ်18ကြိမ်မြောက် KNU ဥက္ကဋ္ဌရွေးချယ်ပွဲမှာမတူတဲ့ဒုဥက္ကဋ္ဌ
ဖရူစောဆဲဂီကိုရွေးချယ်လျင်တင့်တော်တယ်လို့မြင်မိပါတယ်။ KNL စူးစီးချုပ်အနေနဲ့ဒုတိယဘူချုပ်ကြီးစောဘောကျော်ဟဲဆိုလျင်တွေတော်လန်ရေးတက်ဦးအလံတောင်ပိုင်းမြို့များမှာလွှင့်ထောင်လွှင့်ထူနိုင်မီမှာအမှန်ပဲဖြစ်ပါတယ်။ပြည်သူတို့ရဲ့ခုခံတွန်းလှန်စစ်မုတ်ချအောင်ရမယ်။